အကောင်းဆုံးအရှိလေပိုင်းစုကိုရရှိသွားခဲ့တဲ့ဂုံကြီးရိုနယ်ဒိုအားလုံးမင်္ဂလာပါများ WAA Sport ဆောင်ကနေပြန်လည်ကြိုလိုက်ပါရင်ဘယ်လိုအတွက်စုစည်းသိတွေဆိုတာဘယ်နေရာမှာထားလို့ထားရမယ်မသိတော့အောင်ဖြစ်နေခဲ့မှာပါပေါ်တူဂီသားကစားမကြီးဟာအများသူငါရဲ့မနာလိုခြင်းတွေနဲ့အတူအမုန်းတရားတွေကိုရင်ဆိုင်နေခဲ့ရပေမဲ့အကောင်းဆုံးစုတွေကိုတော့နှစ်စဉ်နှစ်တိုင်းဘောလုံးရာသီတိုင်းမှာလို့ရရှိနေခဲ့တာပါပြီးခဲ့တဲ့နေ့ကလည်းပေါ်တူဂီသားတိုင်းစင်မှုက Global Soccer Award 2025ရဲ့အကောင်းဆုံးရှေ့လေပိုင်းကစားမစုကိုရရှိသွားခဲ့ပါတယ်အစပါစုဝေးပွဲမှာတော့အကောင်းဆုံးတိုက်စစ်မှုအကောင်းဆုံးခွင့်လည်နဲ့အကောင်းဆုံးကစားမစုတွေကိုချီးမြှင့်ပေးခဲ့တာဖြစ်ပါတယ်အဲ့လိုစုပေါင်းများစွာတွေကနေ Cristiano Ronaldo ဟာရှေ့လေပိုင်းကစားသမားစုကိုရရှိသွားခဲ့တာဖြစ်ပြီးတချို့တွေကတော့ဘာစုမှရရှိသွားခြင်းမရှိတာကိုလည်းမြင်တွေ့ခဲ့ရတာဖြစ်ပါတယ်ပေါ်တူဂီသားတိုင်းစင်မှုကြီးဟာပြီးခဲ့တဲ့စနေနေ့ကကစားခဲ့တဲ့ Sorry Pro League ပွဲစဉ်မှာတော့ NSR အသင်းအတွက်ပွဲထွက်ပေါင်းကစားခဲ့တယ်လို့အရေးပါတဲ့သွင်းကုန်တစ်ခုကိုလည်းရယူနိုင်ခဲ့ပြီးတင်းဝင်နေ့မှာတော့ Global Soccer Award 2025ရဲ့စုပေးပွဲကိုတက်ရောက်လာခဲ့ကအခုလိုရှေ့လေပိုင်းအကောင်းဆုံးကစားမစုကိုလည်းရရှိခဲ့သူဖြစ်ပါတယ်ပြီးခဲ့တဲ့စနေနေ့ကပွဲစဉ်မှာ NSR အသင်းအတွက်သွင်းကုန်2ဂိုးအထိသွင်းယူပေးခဲ့တဲ့ပေါ်တူဂီသားကြီးဟာ2025ခုနှစ်အတွင်းသွင်းကို40ပြည့်မြောက်သွားခဲ့ပြီဖြစ်လို့သူ့ရဲ့သွင်းကို1000အိမ်မက်ကိုအကောင့်ထဲပေါ်နိုင်ဖို့ဖြည်းဖြည်းနဲ့ပုံမလေးဆက်လာခဲ့ပြီလို့ဆိုရမှာပါNSR အသင်းဟာ Encanto အသင်းကို3ဂိုးပြည့်နဲ့နိုင်ရခဲ့တဲ့ Sorry League ပွဲစဉ်မှာ Celero က2ဂိုးသွင်းယူခဲ့ပြီးအခုဆိုရင် Professional ဘောလုံးသမားဘဝတစ်လျှောက် Celero ရဲ့စုစုပေါင်းသွင်းဂိုးအရေအတွက်က956ဂိုးထိရှိလာခဲ့ပြီဖြစ်ပါတယ်။ NSR အသင်းဟာဒီယာဒီ Sorry Pro League မှာ10ပွဲကစားရာလုံးပြည့်အနိုင်မှတ်တမ်းနဲ့အမပေးဆရာကိုဦးဆောင်နေပြီး Celero ဟာ NSR အသင်းနဲ့အတူ Sorry League Champion ဆုကိုကင်ပြောင်းခွင့်ရနိုင်ဖို့အတွက်မျှော်လင့်ချက်တွေနှီးစပ်နေခဲ့ပြီလည်းဖြစ်ပါတယ်။အသက်40အရွယ်ရှိပြီဖြစ်သူ Celero ဟာအခုချိန်ထိထိပ်တန်းအဆင့်ခြေစွမ်းကိုပြသနေဆဲဖြစ်ပြီးဘောလုံးပြက်ကလေးတစ်ခုအတွင်းဂိုး40နဲ့အထက်သွင်းယူနိုင်တာကအခုဆိုရင်14ချိန်ထိရှိလာခဲ့ပြီလို့ဆိုရမှာပါ။ Celero ရဲ့ဘောလုံးသမားတယောက်ရှောက်တနေ့အတွင်းကလန်အသင်းနဲ့နိုင်ငံအသင်းအတွက်သွင်းဂိုးများဆုံးဖြစ်ခဲ့တာက2013ခုနှစ်တုန်းကဖြစ်ပြီးအားအသင်းစရာကောင်းလောက်69ဂိုးထိသွင်းယူနိုင်ခဲ့တာဖြစ်ပါတယ်။အဆုံးထိကြည့်ရှုပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးထိုးပဲတင်ရှိပါရခင်ဗျာ။ WBH မှာတရားမရိုးကျအမောင်းပေါ်ရီကိုပေါက်တွေကနေကွဲထွက်နေတဲ့ both thing to score correct score တွေကိုမြန်မာဘန်ထိုင်းဘန်များဖြင့်လွယ်ကူစွာစော်ကစားနိုင်ပါပြီ။